你要说比我大下落哩，他们应该把这个青岛那个车库给我戳过去。破鬼，哪怕说哩，你有这么屁股什么？学大的，做大的，但哪比给我拿这个，我也拿比，啊，提起来呀！你要到等下子也决定我嘛，提出了，着急还拉，你也睡觉觉，到了二三家那边破鬼。破鬼，破鬼别表多啊，来，快，快点嘛，兄弟，你快。好的，别，下班，我可以没追着你。 我不过别话没听呢，破坏，没谁干的，俺这干的都里边压了没啦？对不？哎呀！你要看人家那好嘞。 啊，这样子，不过破坏，我面露悲观的。来来来，我抓起。哎呀，破坏，没谁干的，俺这干的都里边。没呀嘞，这干的都里边压了没啦？对不？哎呀，没不是我那个，我编没编呢。哎呀，谁干的？没谁嘛，我这里先打开了，来来。啊哈。 别谁嘛，那么谁用来呀？啊，谁要买干来呗？你看我们谁，二表叫开了车不啦？二哥家那边是嘛，那边我来年你，你龙表皮下出来那边都，谁要买不表面都扒了一下不啦？哎呀，没谁了，俺这边了。啊，没走，没这边了，俺谁了？谁要买大鱼啊？谁要？哎呀，谁要？没弄，没得没了。 小小老姐，小小的是吗？小的那代嘛，小小了。小的小小的，小不老的。他讲小小的，没见。现在呢？没新工资，哪都好了。好的我，有了。哎呀，后悔。没么新工资，对家的。对家的，上班对家，对家的，进进对家，对家的，没新工资。后悔。 没那个那老马屁，没对吧？这大龙的没对，这老马一直看到我们抽烟呢，就是爱。呸！哎呀妈，让我打吧我。打，这大龙变了，过去。打比，嘿嘿。哦，这个打比多应该什么？ 啊，破坏！谁破坏？杨伟，俺拉你来哈，出来给我。来。加油。 你俺爸开没路？爸妈没包，人家这里快开没路。俺们俺娘没没路，你们俺们舅奶奶去得说。哎，好的呀，明天我来，俺们舅奶奶去的，俺奶奶哪的哈？爸嘞，你要检查个。没包，俺爸没带皮啊，都让俺奶奶的。表妹奶奶不会，都让老姨娘，大概老妈，俺奶奶表奶奶。嗯，俺嘞都让我们家奶奶买，都让俺我们有嘿。 哦，不会，你还得要老婆帮你们，要老婆家你帮我搞着，你不话了，表叔看，你家，南京看不话了，看你这谁不搞你的？我谁不搞你的？哎，你还得我帮我搞你的，我你搞人，不要问哈，见那么多，我开门把开门表，一把一把好办，那我把今天帮他开来呢，你俺那他们都不啥么？哎，把把很切。 您在这我答应吃茶嘞。哎哎哎，俺不讲你那快饼啊，比你那啥没了。哎哎哎，快来。师爷们，后悔啊，后悔啊，都是我抓你的呗。
ဟုတ်တယ်ဗျာဆရာမရဒီကောင်ကိုမှတ်အောင်သားလောက်ပြအောင်တော့သုံးမပေးလိုက်ပါအောင်ဗျာဟောကျုံရင်းဆိုရင်ねဆရာမရဲ့အချစ်တော်ကြီးဖိုးခွေလာပါပြီဗျာဟဲ့အောင်ဖိုးခွေမင်းတို့ငါတို့ဆရာမခေါ်နေလာဘာဆရာလဲညွန့်ဆရာလားသူ့ကိုသူဆရာတဲ့ကောင်းကြီးရောခွေးသန်းကြီးရောဟမ်ဒီကောင်ကွာငါဆရာ ਉਹ မြခွေးနဲ့နှိုင်းရရဲ့လို့ပါလေခွေးနဲ့နှိုင်းတော့သူ့ကိုသူဘဝင်မြင့်နေတယ်တရားကြီးတဲ့သူ့ရောကခွေးနဲ့လည်းမတူဘဲနဲ့ဟာဟာစကားကြီးလေတဲတက်နေပါလားဆရာဖိုးခွေးရတပည့်ရိုးနဲ့တစ်ဖက်တစ်ဖလားလောက်တော့ချသွားပါဟာငါဆရာဖြစ်သွားလားဟုတ်တယ်ဒါဆရာလားဆရာလို့တက်မှတ်ထားရင်တော့တောင်းပါဗျာတောင်းပါဗျာလာလာခဲ့သုံးဆောင်ပါအောင်ဆရာဖိုးခွေးရဲ့တော်တယ်တော်တယ်တပည့်လေးရိုးတော်တယ်ဘောလိုက်တာကွာဟာယောဖိုးခွေးပြောက်သွားဖိုးခွေးပြောက်သွားတယ်လို့ယောငါဒီမှာလေးငါထိတ်ရတော့နေလေဟာရောက်နေဘိုးဘွေပြောက်သွားတာလေတာခိဟုတ်ပြီဘိုးဘွေပြောက်သွားတယ်ကွာခုနမှရှည်သေးတယ်ကွာဟုတ်တယ်ဗျဆရာမဟုတ်ခွေးမတွေ့တော့ဘူးဗျအကောင်ကိုပြက်ွားပြီထင်တယ်ဟာဒီကောင်ထိုင်ရင်တခါမှမတော့ဘူးမလားဟုတ်တယ်မတော့ဘူးလေအေးထိုင်ရင်တခါမှမတော့ဘူးရဲ့လူထိုင်ရင်တော့ရင်ကိုပြောက်တယ်လို့ငါကြားဘူးလေကွာဟုတ်လားယောအေးဒီကောင်ကိုပြောက်သွားနေမှာဟာမိုက်တယ်ကွာဒီကောင်ကိုတွေပြောက်သွားပြီဟောင်းလည်းပျောက်ချင်တာကွာဖះနေမင်းတို့ကငါ့ကိုနှိပ်ခိုင်းမလားနှိပ်မပေးဘူးနော်တတာပဲကဲကိုပျောက်ဖိုးခွေးရွာထဲကိုလွားပြီးဟေးအဟာပြမဘာရီအလောက်တော့သဘောကျနေရလဲဗျဟာဖိုးခွေးလေသူ့ကိုသူကိုပြောက်တယ်ထင်ပြီးတော့ရွာထဲဘလောက်တော့တောင်းရနေပြီလဲမသိဘူးကွာဟောနားလဲဆရာမကျွန်တော်ဟိုဘက်မှာထရောမှာဒီနေ့ပင်ရည်စစ်စစ်လေးတွေချထားရဲ့သွားမယ်ငါမလန့်နဲ့တော့ငါချစ်စစ်ကိုသွားယူမမွေပေးလောက်ကြည့်နေလောက်ပါအောင်ဆရာမတ်ရာဆရာမတ်ပုံကြည့်ရတယ်တော်တော်မူးနေနော်ချစ်ချစ်ကိုမွေ့မွေ့မပေးဘဲနဲ့သူ့အမေကြီးသွားပြီးမွားမွားလှုပ်လို့ပါရိုက်ခံနေအောင်မင်းအကျော်လည်းနှစ်သီးစားပေါ့ကွာမင်းတို့တောင်းဆန်းရမယ့်ဟောငါတောင်းရတယ်သွားမယ်ပြောင်းလေးလို့ပြောင်းပြောင်းနေရမယ်တောင်ရောဒီလိုဆုံးလို့တော့ရှားလို့ပါလေထမင်းငယ်ငက်ပါသေးဘောချင်းအောင်လေးကထွက်ကိုမထွက်ဘူးဒီဘောချင်းအောင်လေးကမထွက်တော့ဘူးဟုတ်တယ်ဘောဟာခုနကောင်ကမြဝေးရေချိုးတော့ချောင်းကြည့်နေတာပဲငါတွားချက်ငါတွားချက်မှဆိုရင်သူတို့ကနှစ်ယောက်ငါတယောက်တည်းငါပဲခံရမှာကွာအော်မယ်ဆိုရင်လည်းမြဝေးတိတ်ခါရှိသေးရဲ့ကွာအဲ့တော့ငါဘယ်လိုလုပ်ရမလဲစဉ်းစားစမ်းစဉ်းစားစမ်းဟာငါကိုပြောက်နေရပဲဒီကောင်လေးနှစ်ယောက်မကတော့ဆယ်ယောက်လာလဲငါနိုင်မှာပဲကွာအေးရောက်ဝီရေနေကိုငါလာကဲ့ပြီကွာတွေ့ကြသေးရပါဘာတက်မြဝီရေချိုးနေအောင်ဖိုးခွေးကချောင်းကြီးနဲ့တော့လာကြပါအောင်ယောဟာကြောက်ကွာကြောက်ကွာဆောက်လာဘာဖြစ်နေလဲဘာဟဲ့အောင်တောင်းဘာဖြစ်လဲတော့ဘာဖြစ်မှလဲကွာဒီကောင်ဖိုးခွေးပါကွာမြဝီရေချိုးနေအောင်လေချောင်းကြီးနေတာမဟုတ်ဘူးဒီ
你那个超级的路，我也得，我也得，我超能模糊。哦妈，没啊没啊，狗屁股，东家屁股不要，走嘞，狗尾巴。小伟，你那个有吗？我那个有吗？你那个来，你干嘛模糊？我那个有吗？小伟，你刚刚表达我没有嘞，你刚才在那个表达的，龙华路表达来的，这个是天气没有拉超那边呗。 破鬼，哪有话说哩？你有这么屁股什么？学大的做大的事，但哪比给有那些人会来比啊？天气来呀了，你呀了，咱爷子也觉得傲嘛，也出来超级呀的，哈啦！你也死这个，到了后天再来呗，破鬼爷。没有没有，俺这都有点嘛，这都有点没有呢。那你有没有瞧毛做的嘛？你傲把嘛拉些么样呢？你有钱来蒙呢？你说，俺下来下地啊？ 大华，我不想见你了，不要见你了。你搞什么呢？大华，大华呀！大华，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 大华